ခု sharing လုပ်ပေးခြင်းတဲ့ topic ကတော့ဒီ drop down list အကြောင်းလေးဖြစ်ပါတယ်ဒီ drop down list က customer list တွေ item list တွေမှာ drop down ရှိမယ် item ရဲ့ location တွေ list ရှိမယ် project list တွေမှာကျွန်တော် drop down ရှိမယ်ဒီ drop down ရှာတဲ့နေရာမှာကျွန်တော်တည်တင်တည်တိုက်တဲ့ချက်လေးပြောပြပေးမှာဖြစ်တယ်နံပါတ်1က customer name နေရာမှာဆိုရင် customer name ရှိမယ် name 2ရှိမယ်ကျွန်တော် account number တွေရှိမယ်ကဲပြီးကိုယ်စီမှာကျွန်တော် customer name 2မရှိဘူးဆိုရင်တော့ဘေးမှာရှိတဲ့ dot pattern click နေပြီးတော့ name 2ဖြုတ်ထားလို့ရတယ်ကျန်တဲ့ agent area တွေကျွန်တော်ရှာခြင်းတဲ့ topic တွေကိုတွားလို့ရတယ်ဆိုတော့ download ကို click လိုက်တဲ့အချိန်မှာ name နဲ့ရှာခြင်းတဲ့အချိန်ကျရင်အဝါရောင် highlight ပြီးကျွန်တော် name နေရာမှာရှိရမယ်ကုတ်နဲ့ရှာခြင်းတဲ့အချိန်ကျရင်ကျွန်တော် keyboard ပေါ်မှာရှိတဲ့ tab key ကိုနှိပ်ပေးရပါမယ်ဒါဆိုကျွန်တော်ကုတ်နဲ့ရှာတာဖြစ်ပါတယ်ကဲပြီးပြောင်းပြန်အနေနဲ့ name ကိုပြန်လာခြင်းနဲ့ဆိုရင် keyboard ပေါ်မှာရှိတဲ့ shift ကိုဖိပြီးတော့ tab ကိုနှိပ်ရင်ကျွန်တော် name နေရာကိုပြန်ရောက်ပါမယ် Okay နောက်တစ်ခုအနေနဲ့သိရမယ့် topic ကတော့အောက်မှာရှိတဲ့ A အကြီးသေးနဲ့ A အလယ်ရောက်နေတဲ့ကိစ္စဆိုတော့ A အကြီးသေးကကျွန်တော် click နှိပ်လိုက်မှိန်နေမယ်သူကကျွန်တော် case sensitive ကိုဆွလို့တယ်ကြိုရိုက်ထားတဲ့စာသားတွေကကျွန်တော်တို့ကအကြီးဖြစ်ခဲ့ရင် A home အကြီးနဲ့ရှာလို့ရမယ်သို့တော့ကျွန်တော်တို့ကအသေးနဲ့သွားရှာရင်တော့ကျွန်တော်ရှာမတွေ့တော့ဘာကြောင့်လဲဆိုတော့ A ကိုကျွန်တော်တို့မှိန်နေလို့ပဲဖြစ်တယ်ကြို A ကိုသာကျွန်တော်အစိမ်းရောင်ဖွင့်အောင်လင်းနေအောင်ဖွင့်လာမယ်ဆိုရင်အကြီးနဲ့ပဲရိုက်ကျွန်တော်အသေးနဲ့ပဲရိုက်အကုန်လုံးရှာတွေ့မှာပဲဖြစ်တယ်နောက်တစ်ချက်ကကြတော့ကျွန်တော် A မှာရှိတဲ့အလဲဆိုတော့အလဲကိုကျွန်တော် A ကိုရောက်နေတဲ့အချိန်မှာရှိတယ် click တစ်ချက်နှိပ်ရင် A အရှိရောက်တာရှိတယ်သူရဲ့ပုံစံကကျွန်တော်မတူအရှိမှာကျွန်တော်ထည့်တိုင်း starting from ဆိုတဲ့အတိတ်ပဲဆိုတော့ဒါက dream ကိုရှာခြင်းနဲ့ဆိုရင် DREAM dream ဒီလိုကျွန်တော်ရှာနိုင်တယ်ကြွေ TE ဆိုတော့ technology ကိုရှာတဲ့ချိန်ကျရင်ကျွန်တော် T ဒါဆို time T trading ဆိုတာပဲရှိတယ်ဒါက A အရှိစကလုံးရှာတဲ့ပုံစံအကယ်၍များကျွန်တော်တို့က A ကိုအလဲကိုကျွန်တော်ထည့်လိုက်မယ်ဆိုရင်တော့T ပါဝင်တဲ့အရှိအလဲအနောက်အကုန်လုံးမှာရှိတဲ့ကျွန်တော်တို့ T တွေအကုန်လုံးတွေ့ရမှာပဲဖြစ်တယ်အကယ်၍ A ကို click နှိပ်ရင်ရှေ့အလဲနောက်မှာအကုန်လုံးရှိတဲ့နေရာကိုကျွန်တော်ဖောက်ရှာပေးတာဖြစ်တယ်ဆိုတော့ပို့ပြီးအသုံးဝင်တာကကြတော့ကိုကနာမည်စွန်းထွက်တစ်လုံးလုံးကိုပဲတည်တယ်ဆိုခဲ့ရင်တော့ဒီ A ကိုအလဲမှာထားပြီးရှာတာကတော့ပိုကောင်းပါတယ်ဆိုတော့နောက်တစ်ခုကတော့ punch all ဒါကတော့ show all ဆိုတဲ့အတိတ်ပဲပါအခုပုံမှန်အားဖြင့်တော့ customer list ကအများကြီးမရှိသေးတဲ့အချိန်မှာဆိုရင်တော့အတူတူပဲဆိုတော့ database loading နေတာ customer အများကြီး3000 4000 5000စသဖြင့် customer တွေများလာမယ်ဆိုကြရင်တော့ဒီ page တစ်ခုမှာပြနိုင်တဲ့ list ကကြတော့ကျွန်တော်3000အထိပြပေးထားတယ်။ဒါ more than 3000အထိပြမယ်ဆိုရင်တော့ show all ကို click နှိပ်ပြီးတော့ one page မှာအကုန်လုံးမြင်နိုင်အောင်ကြည့်နိုင်ပါတယ်။ဒါက customer မှာ list ကို don't need to ဆိုပဲ item list တွေပဲ item list ကို download လုပ်မယ် description 2တွေမလိုဘူးဆိုကြရင်ဘေးက download မှာ description 2တွေဖြုတ်မယ်ထပ်ပေါ်ခြင်းတဲ့ group တွေကို click နှိပ်မယ်ဘေးကိုကျွန်တော် drag and drop ဆွဲချဲ့ပြီးတော့ကိုယ့်ရဲ့ search box ကိုဆွဲချဲ့နိုင်တယ်တော့ကုတ်နဲ့ရှာမယ်ဆိုရင်ကုတ်နေရာမှာအဝါရောင် highlight ရှိရမယ် tab ကိုနှိပ်မယ်ဆိုရင် description နေရာမှာရှိရမယ်ဘေး description နေရာမှာကျွန်တော်တို့ကိုလိုချင်တဲ့ item ကုတ်တွေကိုရိုက်ရှာနိုင်တယ် HAD handset ဒါဆိုရင် handset နဲ့ပတ်သက်တဲ့ကောင်တွေ head pillow နဲ့ပတ်သက်တဲ့ကောင်တွေဒီအောက်မှာရှိတဲ့ drop down list နဲ့ရှာနိုင်တယ်